ယူတတ်မဟုတ်ပါဘူးလူသားတွေဟာအိမ်မက်တွေကိုအကောင့်ထဲပုံဖို့အတွက်ရှင်သန်လာကြတာပဲဖြစ်ပါတယ်ဝါသနာပါရာယုံကြည်မှုတစ်ခုကိုစဉ်းစားလို့ကတော့ရင်းရင်နဲ့ဆုံးဖြတ်ချက်ဆွဲလုံးလုံးရိယာများစွာလိုအပ်မှာအသေးကြပါပဲဒီလိုပင်ပန်းစည်းရမှုတွေကိုရှင်းနေပြီးမြန်မာနိုင်ငံမှာအင်္ဂလန်နိုင်ငံအထိစိုက်ကယ်နဲ့ကဘာလက်ခီးသွားခဲ့ကြတဲ့လူငယ်တွေSeason in Myanmar. Solonium Site Museum ကိုရောက်နေဖြစ်ပါတယ်ဒါစစ်တူကြီးရှိတဲ့နေရာပါဟောတူပီယာကျွန်တော်ဒါ15ရက်တတ်မှတ်ထားတယ်14ရက်အတွင်းမှာကျွန်တော်ရှော့ရှော့ရှူရှူနဲ့ဖြစ်လာနိုင်ခဲ့တယ်ကျွန်တော်ဒီခောက်ကတော့ဒါမွန်ဂိုလီးယားကိုကျွန်တော်တူပီယာနေဖြတ်တာပေါ့နော်မွန်ဂိုလီးယားကိုမရောက်ခင်ပြဿနာကတော့တရုတ်ပြည်မှာစတာပါဘူတန်နဲ့ကျွန်တော်ဖြတ်တုံးကဆိုင်ကယ်တွေကိုကျွန်တော်ယာယီလိုင်စင်လောက်ရတဲ့ဟာလေးရှိပါတယ်တင်ခန်းစာပါပဲအဲယာယီလိုင်စင်လေးတွေကရလာတဲ့အချိန်မှာကျွန်တော်တို့နံပါတ်လေးတွေကိုကျွန်တော်မစစ်မိဘူးအဲ့တော့တရုတ်ပြည်ကနေအထွက်မှာကျွန်တော်ကိုနော်သူကညနာကျွန်တော်ပေးမထွက်ပါဘူးဘာဖြစ်လို့ဒီစာရွက်စာတမ်းပေါ်မှာပါတဲ့နံပါတ်နဲ့ဆိုင်ကယ်ပေါ်နံပါတ်ကမတူညီတာဖြစ်တဲ့အတွက်ဆိုရင်မနေ့ကလေးကစောင့်နေတာ4နိုင်လောက်ရှိတော့တမင်းလည်းမစားသေးဘူးနံပါတ်လေးတစ်လုံးလွဲရနဲ့ခွင့်ကအစဆုံးသူပြန်လုပ်နေကြအေဂျင့်ကိုစောင့်နေတယ်အခုဒီမှာဒီထဲမှာကားတွေစစ်တာကားတွေရင်တွေစစ်တာဒီနောက်မှာကလူဖြဲရတဲ့နေရာမတော်လို့မွန်ဂိုလီးယားဝင်ဖို့ကြိုးစားနေစေမားနေလားမသိဘူးမော်ဒီဝင်မောက်တစ်ခုပဲရှိတာကားရတော့များလာပြီရှေ့ပါလည်းအများကြီးပဲရှေ့ကြီးပဲဟာကောင်ကြီးအားလုံးစောင့်ကြတော့ပြောကြီးပေါ့ဟိုဘက်မှာ China ဒါကျွန်တော်တို့ကိုဆိုင်သွားခြင်းနဲ့ကိုဘီ desert ဆိုတာအဲ့ဒါကြီးပဲဒါကိုဘီ desert ဘယ်ရောညာရောသူကျွန်တော်လာပြီးကိုဘီ desert သွားခြင်းလို့ဟာဒုက္ခပဲလို့ဒါမထင်မပဲရောက်လာပေါ့လေမျက်စိတစုံကျေပြောတဲ့လွင်ပြင်ချိန်မှာမြင်မြင်သမျှရှုခဲ့နိုင်ကလွမ်းမိုးစရာတယောက်ကိုဖော်ဆောင်လို့နေပါတယ်ဒီလွင်ပြင်ချိန်ကိုမယမနာဖြတ်တန်းပေါင်းနေသူနှစ်ဦးကတော့မိုတိုလောက်ကကိုဆိုင်နဲ့ကိုအောင်တို့ပဲဖြစ်ပါတယ်မွန်ဂိုလီးယားနိုင်ငံဟာမြင်မျက်နှာပင်အနေထားအရအာရှတိုက်အရှေ့ပိုင်းနဲ့အလယ်ပိုင်းမှာတည်ရှိပါတယ်မြောက်ပိုင်းမှာရုရှားနိုင်ငံတည်ရှိပြီးတော့တောင်ဘက်အနောက်ဘက်နဲ့အရှေ့ဘက်တို့မှာတရုတ်နိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေရတယ်ဖြစ်ပါတယ်မွန်ဂိုလီးယားကအဝေးပြေးလမ်းမမှာတော့စိတ်တွေလားတွေကိုတောလာကိုတူထားနေမှာပဲကျွန်တော်တို့သမင်းစားတဲ့ breakfast လေးစားဖို့နေရာလေးလိုက်စားပါမယ်အခုကိုဆိုင်ကအရေးလေးလိုက်စားမယ်အရေးရရင်စားမယ်ပြီးပြောပါတယ်ကျွန်တော်တော့အခုတော့တယ်တော့အရေးဆိုလို့တက်တိုင်ရေးတောင်မရှိပါဘူးခင်ဗျာဒါပြင်မွန်ဂိုလီးယားနဲ့အတူအားလုံးတွဲမြင်မိမှာကတော့စစ်ဘီရင်ဂျန်ဂျစ်ခံပါဂျန်ဂျစ်ခံက17ရာစုနဲ့12ရာစုကြားမှာမူလနေပြီဖြစ်တဲ့မွန်ဂိုလီးယားကနေ
အာရှနဲ့ဥရောပတခွင်တီနေမြေတော်တော်များများကိုတိုက်ခိုက်အောင်မြင်ခဲ့ပြီးတော့ကမ္ဘာသမိုင်းမှာအကြီးမားဆုံးတစ်ဆက်တည်းရှိတဲ့နေမြေကြီးအဖြစ်လက်ကြောက်တင်ခံရတဲ့မွန်ဂိုအင်ပါယာကြီးကိုတည်ထောင်နိုင်ခဲ့တဲ့သူပါရှားစဝဲမှာကြီးကျယ်ခမ်းနားခဲ့တဲ့မွန်ဂိုအင်ပါယာရဲ့မူလအစမွန်ဂိုလီးယားနိုင်ငံဟာအခုလက်ရှိအချိန်မှာရောဘယ်လိုပုံစံရှိနေမလဲဆိုတာကိုမော်ထလော့နဲ့အတူလိုက်ပါကြည့်ရှုရအောင်နော်ထိုင်လာများလို့လားစီးရများတော့ကျွန်တော်ကကျင်လာ ဟုတ်လားဘယ်ကျင်လား ဒီဘက် ဒီဘက်လား အာနားတယ်နားတယ်တကယ်ဘယ်ကျင်လားရတယ်ကြောက်ပါလေကြောက်တော့ပဲကြောက်တော့မြင်ပြောက်တယ်မျိုးလို့ဟုတ်တယ်အာယုံရက်လိုက်ကိုပါမရဒါပဲဒီခင်ဗျားနဲ့ပူရဗျာကဲနားတော့ဆက်လက်ကြည့်တတ်ရမယ်နည်းနည်းလှော်မယ်လေနည်းလှော်မှာတော့ပူလို့နားမဆိုင်စူးရရင်များခုနဒီကောင်းကလေလောကလက်မထောက်မိတယ်လားဟုတ်တယ်လက်ထောက်လိုက်ခုနကျွန်တော်လက်ထဲစူးချောင်းဝင်ပါတယ်မကြည့်ဒါတာယာမှာစူးတွေကတ်နေဟုတ်တယ်ခမတာပိုးပြီးကတ်လိုက်မယ်စူး19လက်မှဆိုတော့ကျွန်တော်က19လက်မှဆိုတော့တဲ့ဗျာလုံးဝကသူ့လောက်အောင်ဖြစ်သူကပိုးပြီးစူးပါဖြစ်လေစူးကတ်တယ်မကြည့်လေစူးလေးငါတဲမစူးလေးပြောချင်တာပြောရတယ်လွတ်ထားတယ်အရေးကအရင်ဆင်ပြေပါတို့ကမ်ပစ္စည်းတွေလွယ်ကူထုတ်လို့ရနေလေထုတ်ထားစမ်းပါခင်ဗျာလွယ်ရဲ့ဒီမှာဒါလေးကလစ်နေပဲဖွင့်လိုက်အောင်ပဲထိုင်ငွားစချက်ချင်းဟုတ်တယ်ချက်ချင်းခင်းပြီးသားဖြစ်သွားပဲနော်လုတ်ပြလိုက်ရအောင်လုတ်ပြလိုက်5မိနစ်လောက်ဖြစ်သွားပဲတိတ်ကိုပါလေဘာလို့မထုတ်တော့တည်ရဟိုကျွန်တော်စဉ်းစားရတယ်ခုနကတော့ထိုင်ကိုဒီပါလာပြီးတော့ဒီမှာထိုင်နေဟိုဒါကညက်တွေတွေ့ပါညက်တွေထားလိုက်ပါโอเคကျွန်တော်တည်ရမှတ်မိအဲ့ကလေးပြီးโอเคဆက်တော့မယ်ဆိုတော့ဆက်သွားမယ်နေ့လည်စာကိုတော့စေရှယ်တီမြို့မှာစားဖို့ဆုံးဖြတ်ပြီးဆက်လက်မောင်းနေခဲ့ကြပါတယ်2 နာရီလောက်မောင်းပြီးတဲ့အချိန်မှာတော့စေရှယ်တီမြို့ကိုရောက်ပါပြီသူတို့ရဲ့ကားဟုတ်တယ်ဟိုမှာအိတ်လိုက်ရတယ်အဲ့ဒီကဟုတ်တယ်ကာဆိုတာကတော့သူတို့ရဲ့ရိုးရာတဲလေးပေါ့နော်အဓိကတော့သူတို့လူမျိုးတွေကများအောင်ပြင်ရွှေ့ပြောင်းနေထိုင်တာများတယ်အဲ့တော့ဒီတဲအိမ်လေးကအကုန်လုံးကတော့ထီးဖွင့်သလိုပဲသူကတဲအိမ်လေးဖြစ်သွားတယ်ဆိုတော့ဒီဟာကိုမတွေ့ခင်ကျွန်တော်တို့ကအိတ်ဖို့နေရာလိုက်ရှာနေတာတောင်ကုန်းပေါ်မှာအိမ်လေးတွေ့လို့အဲ့ဒီအိမ်မှာတောင်းအိတ်လို့ရမလားဆိုပြီးတော့တက်သွားတော့အမှခွေးလေးတွေ့တော့ထုံးစံနဲ့ကျွန်တော်တို့ကခွေးတွေချစ်တော့ခွေးနဲ့ကစားကြရောGood boy. Good boy. La. La. Hey, go to go. La. Come on. Nó có không mà lại sao này? Hô con nó không sao lại bị. Hô con nó cũng. Chứ con mà sao mà đi. Chú mà sao đâu. Ra đi mà ta là. Okay. Alright. Okay. Cho nó cứ camping ground လိုက်ရှာနေ Yeah. ဒီနေရာလဲ Google ကပြတာ camping ground ဆို Google တော့မှန်ပါတယ် camping ground အရင်ကောင်းပါတယ်ကျွန်တော်တငယ်ချင်းအစ်စ်လေးလည်းတွေ့တယ်ဒီမှာဒါပေမဲ့ခုပဲကိုရီးယားက Mr. Kim နဲ့တွေ့ Mr. Kim မှာကျေကြီးမလို့ဒီညအဲ့တော့ကျေကြီးမယ်ဆိုရင်မြို့နဲ့ဝေးတဲ့နေရာမှာကြီးမှရမယ်ကျွန်တော်လည်းကြားဘူးတယ်မြို့ရဲ့လင်းအောင်ကြောင့်ကျဲလေးသိမမြင်ရတော့သူကဟိုးနားမှာရှိရဲ့ valley ထဲမှာရှိတဲ့ဒီ camping ground ကိုတွားခိုင်းတယ်အဲ့ဒီမှာဆိုရင်ပူအဆင်ပြေလိမ့်မယ်ကျွန်တော်တို့ recommend ပေးပါရနော် It's very good ဒီမှာကျုပ်6လုံးမကွဲသေးဘူးကျုပ်6လုံးလမ်းတော်ကျန်းနဲ့လာတဲ့နေရာမှာရောက်လာတာကျုပ်ဒီမှာမိတ်ဆွေသေးလေးလည်းတွေ့တယ် Bye bye ထိုင်လိုက်တဲ့နေတနေ့ကုန်စိုက်ကစီးပြီးပိမန်းလာခဲ့ရတဲ့ညတွေလည်းပေါ်ပါတော့မြင်တင်ပါတယ်အခုသူတို့အိတ်ဆက်အနားယူရမယ်မွန်ဂိုလီးယားရွေးရရွှေ့ချင်တဲ့အခန်းလေးကိုလည်းလိုက်လံလေ့လာကြည့်ရအောင်
တောင်ကြားလေးထဲကိုသွားတာတော်တော်လေးလည်းအောင်ညနေဆောင်နေပြီဘာမှလည်းမစားရလေဘူးကျွန်တော်တို့အဲ့ဒီနေရာကိုရောက်သွားတယ်ရောက်သွားတော့သူတို့စီမှာရောက်တော့လေသူကတဲဥခန်းလို့လှုပ်ထားတော့ဂါရီအများကြီးရှိတယ်ပထမဆုံးကျွန်တော်တို့ရဲ့ adventure ပေါ့နော်ချက်ပြုတ်တဲ့ဇလန်ဒီမှာစပါတယ်ဟိုရင်ကပြောထားပါတယ်သူကတော့ချက်ပြုတ်မယ်ကျွန်တော်တော့မီးမွေးမယ် ခေးဒါကျွန်တော်မွန်ဂိုလီးယားကဘယ်လိုပြောမလဲဒါအလီပေါ့နော်ဟိုတောင်ကြားလေးထဲမှာဟုတ်ကျယ်လေးလည်းကြည့်လို့ရဆိုတော့ဒီနေရာလေးကိုရွေးပြီးလာနေဖြစ်ကျင်တော့အေးရကဒါနေအောင်အိတ်ဖြစ်ဟိုဟာတယောက်အိတ်အဲ့တော့တနည်းပဲရှိရကျွန်တော်တို့ဖြည့်ရှင်းမနေရ ကောင်းပါနေတာ ကောင်းပါရင်နေတာကြောချင်းကပ်ပြီးတော့တခါလေ ဒီလားအဲ့လိုမလို့လားโอเค โอเค ပူကြတယ်နော် ပူကြတဲ့က ညီမစနေပူကြတယ်ပဲလို့ ပြကြည့်ဘယ်လိုလုပ်လဲ ပူရဲ ပူရယ် ကြားရဲတနက်ရဲ ကြားရယ်ပူကြားတဲ့ အေးဘယ်ရောက်နေသိရမလား ဘယ်ရနိုင်အောင် ပူကတနက်ကိုနိုင်တယ် ပူကတနက်နိုင်တယ် ပူကိုကြားနိုင်တယ် ပူကြားနိုင်တယ် ကြားကိုတနက်ကနိုင်တယ် ကြားတနက်ကနိုင်တယ်โอเค โอเคကဲပူကြားတနက်ကိုကြိုက်တာကိုအဲ့လိုဩရတယ် အော်အေး โอเคပူကြားတနက်ကိုကြိုက်တာကိုလုံးခင်ဗျာကျွန်တော် live လုပ်နေလေဗျာโอเคပူကြားတနက်ကိုကြိုက်တာကိုလုံးခင်ဗျာမလဲပါလားဒီလိုโอเคပူကြားတနက်ကိုကြိုက်တာကိုလုံးကမက်ဆေ့ပြီးလို့မလားဒီခေါမက်ဆေ့ပြီးလို့ပဲ အေး โอเคပူပကြည့်ကြနော်ပူကြားတနက်ကိုကြိုက်တာကိုလုံးငါယူ โอเค ယူစားပေးပါလေ ဘာလူကြီးသားမင်းကိုယ့်အကူနဲ့ကိုရှုဟိုဖြစ်သွားတာအောင်ညာ အဲ့ပါလေကိုဆိုင်နွားချီရလား ဟုတ်ချီ ဒီမှာဆိုတော့မြင်းချီပဲကျွန်တော်ထင် နေရိုင်းနေတာ မဲ့ပါဘူး ဒီကောင်ကချိုးလိုက်နေထွက်လိုက်အနံ့လေးတမျိုးလေးသလား ရှင်းပြရအောင်လို့ဟာအဲ့ထဲပြန်မထည့်နဲ့လေဟေး တော့ချီအများကြီးပဲ ငါဆက်သမားဟိုဘက်ထဲပြန်မထည့်နဲ့လေနောက်စားတွေရတာ တော့ချီနေရ မရတော့စက်ကူမီးရှို့နေမယ်ရတယ်ကိုဆိုင်မီးရှို့ကြောညင်နေပါကျွန်တော်9မိနစ်လောက်အပြင်မှာဖက်သွားယူလိုက်တာဒါမှမဟုတ်ဖြစ်သွားတယ်အခန်းက तू ကတော့မှိုင်းနေတာလေပြောတော့ ရင်ကောင်းလေးတူလို့မိုင်းတိုင်းတယ်ဒီကောင်လေးကို မျက်ရည်လည်းရှိုးနေကျွန်တော်တော့မထင်ပါဘူးမရှော့ပြီးပိတ်လိုက်ပဲတဲ့ ဒီကောင်ကြီးတွေအများကြီးပဲ ဟုတ်တော့တယ်အကောင်တွေကအများကြီးထွက်လာပြီโอเคလား good luck ဒီကပိတ်ထားပေးရမလားအရင်ကတော့တော်ကြီးရပဲပဲကြီးနေရမကောင်းသေးဘူးမျက်ရည်လည်းချိုးအငွေတွေတော့ထောင်းထွက်တယ်ဟိုပဲကျွန်တော်တို့ဘယ်လိုရအောင်လဲ ဒီကောင်မိုင်းတိုက်တာလေ ဒီကုမတိတ်ထားတာဆိုပဲမချိုး ချင်းနေ ဘာမှမမြင်ရဘူး အကောင်လုံးဒီကောင်မိုင်းတိုက်တာ ချက်မယ်ကျွန်တော်ချက်ပြုတ်တော့မယ်ပြီးရင်ပါချပါလေမေးတယ်ကောဆွဲပြုတ်ကျုံနေအဲလေ ကျွန်တော်မင်္ဂလာအိမ်မှာမိမဝီကောင်း အတူတူလည်းပါနေလို့မရတော့ဘူး ကောင်းဆွေးချစားလို့ အလူညောင်းလည်းပဲပြီးတော့မယ်တဲ့ အတဲမနေလို့မရ မင်းငိမ့်ဝါရဟုတ်ကောမွေးတာ45မိနစ်ရှိပြီထင်တယ် မိမွေးပြီးတကလား 45မိနစ်ခဏလောက်ရှိပါပြီ အောင်မြင်စွာဖြင့် sandwich ပဲစားတော့မယ် ရှစ်စားပဲ ဒီမှာလေးချက်မဲ့ဟာလေး အောင်မြင်စွာဖြင့် sandwich ပါ sandwich cheers cheers sandwich ချူနေကောင်းပါ နောက်တနေ့မနေ့ခုနကမှအဲ့လိုမျိုးပေါ့နော်နိုးလာမှ breakfast လေးပြင်ရင်းနဲ့ဟိုဘက်ကြည့်ဒီဘက်ကြည့်ရှောက်ကြည့်တော့တော်တော်လေးကိုလာနေရ တော်လေးလာအဲ့နဲ့နနာရီ check out time ကိုကျွန်တော်တို့တွေကရှေ့
10နိုင်လောက်မှကျွန်တော်တို့ပါလာတဲ့ drone တွေတွားလွတ်ပေါ့နော်ပြီးတော့အနီးတစ်ဝိုက်ကိုကျွန်တော်တို့ကုန်းလေးပေါ်ဆိုင်ရတက်စီးကြည့်ပြီးတော့နည်းနည်းလိုက်ကြည့်တာပေါ့နော်တော်တော်လေးလာရဲအဲ့မှာဟိုနာဒီနာတွားပါပြီးမှကျွန်တော်အထုပ်ပိုးတွေပြန်ထုတ်ပြီးတော့မှကျွန်တော်အဲ့မြို့တော်ဖြစ်တဲ့ဥလန်ဘာတာဘက်ကိုဆက်ပြီးတော့ခီးထွက်တာ乌兰巴达ဘက်ကျွန်တော်တို့က tradition မှာရှိဦးကျွန်တော်တို့ဟိုသူတို့စီမှာ latest season လို့ခေါ်တဲ့နေရာမျိုးလေးကျွန်တော်တို့တောင်ကုန်းလေးနဲ့တစ်ပင်တွေလည်းအရန်လှတယ်တော်လေးကိုလှတဲ့နေရာလေးရှိတယ်သူတို့ national park ဟုတ်တယ် national park ဟုတ်တယ်ကျွန်တော်နာမည်ကတော့ဒီမှာပြန်ကြည့်ကြည့်ရအောင်ဖြစ်ချင်ကျွန်တော်ကနေရာတိုင်းမှာအိတ်လို့မရအောင်ဟုတ်တယ်သူတို့ကဒီဟောပေါ့နော် safety အရာပေါ့နော်ကျွန်တော်တို့မှာတော်ရိုင်းတိရစ္ဆာန်ကြောင့်လည်းဟုတ်တယ်ဖြစ်တယ်ပြီးရင်မီးပေါ့ဒီမှာမီးမွေးတာတွေပါအစားပေါ့နော်သူတို့ကဒီ national park မှာတော့ဘယ်နေရာဘယ်သူအိတ်လို့ရတယ်သူတို့ camp site လေးရှိတာပေါ့နော်အဲ့မှာပဲကျွန်တော်တို့အိတ်ရမှာဆိုကျွန်တော်တို့လိုက်ပြီးတော့ရှားကြသေးတယ်အမှန်တော့တရက်ဆက်အိတ်မလို့အဲ့မှာကျွန်တော်တို့အိတ်ဖို့နေရာလိုက်ရှာတာရှာရင်းနဲ့ဘိုက်ကစားလာတော့အဲ့မှာနေခန်းနေနဲ့ကျွန်တော်တို့တွေ့တာရှုခင်းနေကတော့တော်တော်လာတာတော့ကျွန်တော်တို့အဲ့မှာဘယ်လိုပြောမလဲဟို Little Switzerland လို့ကျွန်တော်တို့တော့နာမည်ပေးလိုက်တယ်တာပါမှန်တော့ကိုယ့်ကိုပေးလိုက်တာသူတို့ပေးလိုက်တာတော့မဟုတ်အရင်လာရဲသူကျွန်တော်တို့လိပ်ပုံစံဖြစ်နေကြောက်တောင်ရင်းဒီမှာလည်းရောက်ခဲ့တယ်ဟို tourist attraction နေရာလေးပေါ့နောက်တစ်နေ့ကတော့နေသားတာမို့ရာသီဥတုကတော့ကောင်းမွန်နေပုံပါပဲမွန်ဂိုလီးယားမြို့တော်ဥလန်ဘတ်တာကိုဆက်လက်ထွက်ခွာခဲ့ကြပါတယ်ဆိုရတဲ့စင်ကျွန်တော်ဟိုဆက်လာပြီးတော့ဒီမှာဒေတာခန်လေးနဲ့တွေ့တော့အဲ့ဒီမှာဒီဆိုင်ကအစားတောက်ရတယ်ဆိုလို့အစားတောက်ကလည်းသူကလုံးဝဒီအသားလေးကိုသူကခုမှလက်ဆက်ကင်ပါဆိုတော့ကျွန်တော်ကလည်းစားခြင်းတော့အဲ့မှာနားလိုက်တာမှသူတို့တွေနဲ့အဓိကပါလာတဲ့ချင်းလုံးရဲ့ရည်ရွယ်ချက်ကဒီမှာနည်းနည်းအထားမြောက်ပါပါအဓိကဒီမှာနေခံလေးတွေကိုတို့ကျွန်တော်တွေချင်းလုံးခတ်ကြရဲ이때는 키친이 위키와 드론 봤을 때 아까 인데스에요 노타마토로 지금 저 알수요 알수요 지금 스코어라 지금 것다 유로 하는 거 맞다 없어 이거 아 저거 비싸 맞어 다 만약에 두무 석석대 냈을 때 오 오케이 굿 만약에 두무 석석대 냈을 때 아이렇게 믿고 그랬지 말이야 믿고 비슷하게 이게 좀 무슨 쳐도 돼? 진짜 때 인도 사이 데미지 하나 진짜 하나 마비 고고ちょっと大量のオイル飲んどいて。오 많아 붉은 차. 자 붉은 차 많아. 더 타고 많아 더 타고 드시죠. သူတို့ view point လေးရှိရယ်တွားပြီးတော့မြားပြည့်တိတ်ခတ်တင်တဲ့ပုံရတယ် new point မှာဟိုမွန်ဂိုလီးယားရောက်ရင်အဲ့ဒီမြားပြစ်တာရယ်မြင်းစည်းတာရယ်တိတ်ငက်နေတာဒါလုံးဝမလို့မဖြစ်လို့ရမယ်လို့ဒါမွန်ဂိုလီးယားကိုရောက်ရင်အဲ့မြင်ကွင်းကအရင်ဆုံးကိုယ့်လက်ထဲမှာပေါ်လာအဲ့တော့ကျွန်တော်တွားပြီးတော့တစ်ခါဓာတ်ပုံရိုင်ဘလောက်နှစ်ချက်တိတ်ဈေးမကြည့်မြန်မာငွေ9000တော့မကြပါဘူးကားရလေးတယ် လေးတယ် I know 오. Very minor. ခုကျွန်တော်မွန်ဂိုလီးယားမှာ activity လေးလိုက်လုပ်နေပါတယ်ခုအောင်ကျော်ဝင်းလဲပါအောင်ကျော်ဝင်းကညာဖြစ်မယ်ဟောဒါကျွန်တော်စီဂိမ်းမှာလေးလော်အတင်းထဲမှာပါပါတယ်လွန်ခဲ့တော့ရှေ့ဖို့ဝေတတိယOh. Bonus. Oh, bonus. Die gaan bonus ja. Geleden geen zaad, jongen. De ben halen maar. Geleden kan geen naar. Oh, bonus ja om ja. Good, good. Yeah, painful. Nice, nice, nice. Thank you. Nice. Hello. Thank you. ဒီနေ့
ဒေသခံတွေနဲ့အတူမျှဝေဖလှယ်ရရှိခဲ့တဲ့အမှတ်တရတွေကတော့ဘဝရဲ့မမေ့နိုင်စရာအချိန်အခါလေးတွေအဖြစ်တရှိနေမှာပါဦးလန်ဘာတာဘက်ကိုထွက်တော့အဲ့မှာစပြီးတော့ကျွန်တော်တို့ကကားလမ်းကသူကဖုန်ကြီးများတယ်အဲ့တော့ ပုံများရဲ့ကြောက်ခင်းတယ် ဟုတ်တယ် ကြောက်တွေခင်းတော့စီးရအဆင်မ စ ပြေ င်မပြေဘူးအဲ့တော့သူကလည်းသူသားရဲ့လမ်းရွှေကျွန်တော်လည်းကျွန်တော်သားရဲ့လမ်းရွှေပေါ့နော်အမိုးလေးသွားလိုက်နဲ့ကျွန်တော်တို့ညနေဆောင်တော့မှကျွန်တော်တို့ဦးလန်ဘာတာရောက် ဟုတ်တယ်အဲ့ညနေကျွန်တော်နည်းတော့မောင်းနေပြီဥလန်ပတ်တာကိုကျွန်တော်ရောက်သွားတယ်မွန်ဂိုလီးယားရဲ့မြို့တော်အူလန်ဘတာမှာတဲကိုဖြစ်ခဲ့တဲ့ gas house တွေကတော့စိုက်ကယ်နဲ့ခီးသွားတဲ့သူတွေအတွက်စုံစည်းရကိုရစစ်နေပါပြီရောက်တော့တယ်စိတ်ထဲမှာတကယ်ပျော်သွားတာတော့ကိုယ့်လိုပဲအခြား overlander လေးလည်းရှိနေဆိုတော့ဒီတဲဥခံရောက်မှကျွန်တော်တွေ့ရစတွေ့တာကတော့ကျွန်တော်နယူးဇီလန်ကဒီကီနဲ့ဒိုင်နာလို့ခေါ်တဲ့ overlander နေရောက်ပြီးတော့အဲ့မှာကျွန်တော်ကနားနေတော့မှနောက်တစ်ဖွဲ့ကဝင်လာတာ နောက်တစ်ဖွဲ့ဟုတ်တယ်ဆိုင်ငယ်တစ်စီး ဟုတ်တယ်ဆိုင်ငယ်တစ်စီးနဲ့ဝင်လာကြည့်လိုက်တော့ဆိုင်ငယ်လည်းဒါပြည်တွင်းစီးထားတဲ့ဆိုင်ငယ်မဟုတ်ဘူး overland စီးထားဒီဆိုင်ငယ်ကျွန်တော်မြင်ဘူးနဲ့မြင်ဘူးပြီးတော့ဆင်းလာတဲ့လူကသူစကားပြောတဲ့ဟန်နဲ့သူလမ်းလျှောက်တဲ့ပုံစံကျွန်တော်မှတ်မိတယ်မှန်တော့သူကတော့ဒီကကျွန်တော် YouTube မှာပဲတွေ့ဘူးလားဒီနေရာရောက်မှလာသူစကားပြောတဲ့အတန်ရဲ့သူလမ်းလျှောက်တဲ့ပုံဘာလို့ကျွန်တော်သူ့ဗီဒီယိုကျွန်တော်၄-၅-၆ခုတော့ကြည့်ဘူးလေနားဟိုစကလုံးရအောင်နားမလို့ဒါပေမဲ့နည်းနည်းနားလည်လို့ရပါတော့သူဒီဆိုင်ငယ်နဲ့ပတ်သက်ပြီး review တွေလုပ်ထားတော့အဲ့နဲ့သူကလည်းသူ့ရိုက်ကူးရေးသမားနဲ့လာတယ်သူက TV episode တွေသူ YouTube မှာတင်တဲ့ episode တွေလုပ်နေတယ်သူနဲ့မိတ်ဆက်ပြီးတော့မှသူနဲ့လည်းခုမှကိုယ့်ရဲ့ဟိုဘယ်လိုမတင်ထားတဲ့လူမျိုးကျွန်တော်ဒီမှာတွေ့ရတာခီးသွားနေတဲ့သူမထင်မနဲ့တွေ့ရလူဆိုတာဒီနေရာမှာဒါပထမဆုံးဖြစ်တာအဲခဏ overland သမားကြီးလည်းမထင်မနဲ့တွေ့တာဒီမင်ဂယ်နဲ့လည်းအခုမှတွေ့တာအဲ့မှာတယောက်နဲ့တယောက်မိတ်ဆက်ရင်းနဲ့ကျွန်တော်တို့ညနေစာစားကြပါတော့ကျွန်တော်တို့ဒီအူလန်ဘာတာမာကချိန်ရလည်းနည်းနည်းရှိရပါတော့ဘာလို့ဆိုတော့ကျွန်တော်တို့ရုရှားကလည်းဝင်ရမယ့် visa date နဲ့ကလူသေးတော့ကျွန်တော်တို့ကအူလန်ဘာတာမြို့တော်လည်းဖြစ်တယ် research လုပ်ကြည့်တော့လည်းသွားလဲစရာနေရာတွေကများတယ်နောက်ပြီးတော့ကျွန်တော်တို့အဲ့ဒီဟိုမှာ Oasis မှာတွေ့ရတဲ့တကယ်ချင်းတာလည်းဟာဟိုသွားဒီလဲပေါ့နော်သူတို့ကိုယ်တိုင် recommend ပေးနေတာပေါ့ကြိုရောက်နေတဲ့ဒီဟိုတော့ Diana တို့ကလည်းကျွန်တော်တို့မင်းတို့ဒီနားမှာဆိုရင်တော့ဘယ်နာတော့သွားလဲတင်တယ်ဘယ်တော့ဟိုရောက်နေတော့သွားလိုက်ပါဆိုတော့ကျွန်တော်တို့ကစက်နေဖို့စဉ်းစားမိသွားတာနောက်တရက်မှာတော့ပြင်တစ်ကာစီထရန်ကားလေးနဲ့ဒီရှောင်းကားလေးနဲ့သူကလည်းចောင်းပြီးခါစားနော်သူကအလုပ်တဲ့မဝင်ခင်သူကားလေးကိုသူကအစအဆုံးပြင်ပြီးတော့သူကပြင်တစ်ကနေမောင်းလာတာနောက်တရက်မှာသူကပြန်มาဖြစ်တယ်မပြန်ခင်သူကဒီဟိုဈေးလေးသွားလဲမယ်တဲ့လိုက်မလားဆိုတော့ကျွန်တော်ကလည်း okay လိုက်မယ်ဆိုတော့သူကားတေးသေးလေးကိုကျွန်တော်တုံးတော့တာရှေ့ခမ်းမှာတူတူစီးသွားကြတာသူကလည်းသူကပစ္စည်းအပြည့်အနောက်မှာလူကတယောက်တည်းတာပြောကျွန်တော်နှစ်ယောက်ပေါင်းနေများပစ္စည်းမှန်တယ်အကုန်ရှိတယ်သူကအကုန်ရှိတယ်မမရကင်မရာရိုက်တာတော့လက်တောင်ထုတ်လို့မရအောင်ဘလောက်သေးလဲဆိုအဲကင်မရာကိုဒီပြင်ကနေရှေ့မှန်နေကိုယ့်ကိုပြန်ရိုက်ယူရတာ